ဖျားလန်းအတိုင်းရန်ကုန်မြို့တွင်ကနေဇေရီတော်ကြီးစီဦးတိုက်လာခဲ့ရင်လမ်းခုလကပဲရွှေရောင်တွင်ဝင်တပ်ပယ်လာတဲ့ရွှေရကုန်ဇေရီတော်ကြီးကိုလှမ်းလို့ခုမြင်ရပါတယ်။ဘယ်ရက်ကဖြစ်ဖြစ်ဘုံကြီးလေးလန်းအသွေးတွေနဲ့ရန်ကုန်မြို့ကြီးစီကိုလာခဲ့ရင်ရွှေရကုန်ဇေရီတော်ကြီးကဒါဦးဦးဖျားဖျားခုမြော်ရတာမို့စိတ်နှလုံးဒုံဒုံချလူရရောက်ရှိ ငင်းချမ်းလုံးကြုံသွားတဲ့စိတ်ချမ်းမြေမှုကိုခရီးသွားတိုင်းပြန်တိုင်းကြုံဘူးကြပါလိမ့်မယ်။ပင်လယ်ပြင်ထက်အမြင့်ပေတရားကိုယ်စီရှိတဲ့ဘကူးရုံးမအစွန်ခြေကတင်ခုတ်တရာလို့ခေါ်တဲ့ဘုံတော်ပေါ်မှာရွှေတောင်ကြီးအထွတ်တင်ထားသလိုမျိုးလွတ်လပ်ချင်းငင်းချမ်းချင်းခန့်ဖယ်ချင်းဝိသေသအသွေးတွေနဲ့ပြည့်စုံနေပါတော့တယ်။တောင်ဘက်မအူရောက်တာနဲ့ချင်းတွေကြီးနှစ်ကောင်ကိုခန့်ခန့်ညာညာကြီး တွေ့ရမယ်။ကတရလမ်းမပေါ်စီမိုးလို့ပြည်30လောက်မြင့်တဲ့ဒီချင်းသေးကြီးနှစ်ကောင်ကိုတစ်ထောင်ရှစ်ရာရှစ်ဆယ်ခုနှစ်ခုနှစ်မှာရန်ကုန်ပဇွန်တောင်ရက်ကဝယ်စာကြီးတူလူတန်းခဲ့တာပါ။ချင်းသေးကြီးတွေရဲ့နောက်ွယ်တစ်ဖက်တစ်ချက်စီမှာဒူးတစ်ဖက်ထောင်တစ်ဖက်လဲနဲ့ထိုင်းနေတဲ့ဘလူကြီးနှစ်ယောက်ဟာထောင်ရှစ်ရာ40တခုနှစ်ကရွှေဘိုမင်းလို့လဲခေါ်ကြတယ်။ဒါယာဝတီမင်း တကုံကိုကြွလာတော့ငါထူတန်းခဲ့တာတဲ့အခုချင်းသေးကြီးတွေအထိဇောင်းတန်းမဆက်သေးခင်တုန်းကတောင်ဘက်ဇောင်းတန်းအတက်မဟုတ်ဘူးအစပေါ်အခုတော့ဖျားဘူးတွေဇောင်းတန်းအတွင်းကတက်ကြရင်ကွဲနေလို့ငြင်းကြပါဘူး။ဇောင်းတန်းအတွင်းဘက်ကနေကုန်းတော်ပေါ်ဆက်တဲ့လာပြန်ရင်တော့တစ်ဖက်တစ်ချက်တစ်လျှောက်မှာဈေးဆိုင်ကနေအစီအီဆင်ဇွဲ တက်တာကြောက်ရေရုပ်ထုပုံတော်တွေပြီးတော့နှိပ်ပံကုန်အမျိုးမျိုးနဲ့ကြောက်ပြင်းပန်းအိုးရေအိုးရေတကောင်းဘဝရုပ်လိုကလေးကစားကြတယ်စုံလို့ပဲရောင်းချကြတယ်ဒီလိုနဲ့ဒီကားတဲ့များကိုကြောလာပြီးပြင်းပြင်းတော်မဟုတ်ဦးထိတ်တစောင်းရောက်လို့မော့ကြည့်ပြီးမယ်ဆိုရင်အောင်ရင်းချစ်ပါရုပ်ကြွားတွေထုလုပ်တရုပ်ပေါ်ထားတာမြင်ရရမယ်ဘုံမောင်ခေဘဘူးပညာရှင် ဆက်နေဦးရွှေတောင်ရဲ့နုပညာမြောက်နုစိတ်လက်ရည်ဟာတရုတ်ပြည်ပြင်လှပါလေမနမင်းကဖရာကိုအန်တုလက်ယုံဆန်တန်းခြေဆောင်မန်တင်းဟန်လေးတေချာကြည့်မရင်စိန်သမာနာရဲ့ကိုလေးလက်ဝန်ပုံပုံဝန်ထုလုပ်ထားတဲ့ဇာယုံများဟာအသေးစိတ်လုံးလို့ပြည်ပြင်လှပါလေ ဒီတဇောင်းထေကနေရွှေတကုံစီရီတော်ကြီးကိုဖူးမြော်ကြည့်မိတောင်ဘက်မဟုတ်ဘူးအာယုံကန်တဇောင်းရဲ့ပြတ်သက်ဘုံစင့်နေနဲ့ကွဲနေလို့လက်ရရဲ့အနောက်ဘက်ကိုနည်းနည်းဆက်လျှောက်ပြီးဖူးမြော်လိုက်မှခွေရောင်ဝင်းဤနေတဲ့ဇီရီတော်ကြီးနဲ့ဇီရီယံအဆူကြီးတွေစီးမိုးနေတာကျင်းနူးအားရွယ်တွေ့ရပြီ ကောင်းကင်တခုမှာမိုးတိမ်တွေငြိမ်သက်လို့ဇေရီတော်ကြီးကိုဖခါးနေကြတယ်။ဤတောင်ဘက်မဟုအာယုံကန်တဇောင်းကြီးအတွင်ပဲအကြဆုံးမှာဘောနဂုံဖျားရှင်ကိုတော်ကိုရည်စူးပြီးစင်ကူမင်းကောင်းမှုဆင်းလူတော်ရှိတယ်။အခြားအာယုံကန်တဇောင်းများမှာလိုပဲအရန်ဆင်းလူတော်တွေလည်းရှိပါတယ်။ တဇောင်းကလင်းတို့တောင်လို့ခေါ်တဲ့တိုင်ပုံများဟာအစမ်းတကြီးတင့်တယ်လှပါတယ်။တဇောင်းကြီးရဲ့ဘေးနှစ်ဖက်မှာဗုဒ္ဓဟူးဂျိုတိုင်နှစ်တိုင်ရှိတယ်။နေနံတူတူတွေဂျိုပြေနှံပြေလူတန်းကြဆုတောင်းကြလို့ဒီနီနာမှာဝတုံတရေဝတုံတရီနတ်သားနတ်သမီးနှစ်ပါးဘလူးယုတ်များနဲ့ကြောက်စာတိုင်ကြတိုင်ရှိပါသေးတယ်။ကောင်းမှုပြုသူများရဲ့တက်တည်တက်ကာရအဖြစ် ဝတုံတရေဝတုံတရီနတ်နှစ်ပါးဟာယေຊုသခင်ကိုစုပခုံးရှိချရေညှစ်ပြီးကဘာမြေတိအောင်တက်တည်ထူပြနေကြတယ်။အေဒီ900ခုဝေတာလီခေတ်မှာ
ခိုင်းတဲ့ဆောင်ကြီးရဲ့ပန်းစဲတွေနဲ့အနီးပြတ်သက်ဘုံစင်များကဘဘူးလက်ရများဟာမြမပြည်သူကအတန့်နဲ့ဘဘူးလက်ရဇုံးကိုဂုံယူဖို့ပေါ်ကျူတက်တဲ့ထူပြနေကြတယ်။မန္တလေးဆရာခင်တို့ဘဘူးလက်ရလို့သိရပါတယ်။အကျော်အနင်းအဟျူအဖောက်အကောက်ကောက်ချက်ချက်ကက်ကက်တက်တက်ထွင်းထူထားတဲ့ဂျာမန်ဗုဒ္ဓဝင်တွေကဒါနာကြီးတွေက သူတို့အမှုအယူဇယိုက်အစုံစုံသံဃာကြီးတစ်ခုလုံးကိုပန်းကြုံကြီးနဲ့ဖုံးအုပ်ထားတော့တဲ့အတိုင်းစိတ်ရှိလက်ရှိနဲ့ဘယ်နှစ်ဘယ်နှစ်လပြည့်စုံခံပြီးခဲ့ကြရမလဲလို့စဉ်းစားကြည့်ကြပါဘူး။ဒီပေမော်ဖက်တဲ့နေတဲ့ဖိုးသူတော်အမြင်မတော်မျက်စီဆက်စရာကိုသူ့ဘာသာသူသိပြီးပြုံးစီစီနဲ့ ရသက်တစ်ခုကစီတန်းထိုးထွက်နေတဲ့ပန်းတွေဟာမိညွန့်မိသွေတွေလိုလေမှာလှုပ်ရင်းနေသလားပဲ။ခေရီတော်ပန်းငုံအကြီးကိုချင်းကပ်ခဲ့ပါရင်ပထမပြစ်စရာတောင်းဘုရင်မှာအယုတ်တယုတ်ကိုတွေ့ရမယ်။ခေရီတော်ကြီးရဲ့ဖရာတရက ဥက္ကလာပမင်းကြီးရဲ့မိဘနှစ်ပါးတရားမင်းနဲ့မယ်လမှုတို့ရဲ့ရွှေဘင်းချပုံကြီးဒီခိုင်းတဲ့ဆောင်နဲ့နီးတဲ့ဇေဒီတစုရှိအီယာမမှန်အင်ကြီးတစ်ခုတည်းမှာရွှေတကုံဇေဒီတော်ဆောင်တရားမင်းနဲ့ဘိုးဘူးကြီးရုပ်နှစ်ရုပ်ရှိတယ်ရွှေတကုံကုန်းတော်ပေါ်မှာရှင်လောင်းထဲတဲ့အခါတရားမင်းနဲ့ ဘူဘူကြီးရှိမှာရှင်လောင်းပြကြတယ်။မင်းကတရားရိပ်တာနာကနေချုံွယ်ပိတ်ပေါင်းတွေကိုတိုးသွားရင်အင်္ဂလိပ်လက်ထက်လက်နဲ့တူလောင်ရာအခန်းသုံးခန်းပါတဲ့လက်နဲ့တိုက်ကြီးကိုရောက်ပါပြီ။နှစ်ပရိစေတကြာလို့ရေသားတွေဖို့ ဟောင်းလောင်းလှိုင်ကူကြီးကိုမြင်ရတယ်။တင်ဂုတ်တရာတောင်တော်ဟာကိုလိုနီခေတ်ဦးသမိုင်းခြေရာလက်ရာတစ်ခုကိုမပြောက်မပြက်ထိမ့်သိမ့်ထားသေးပါတယ်။နိုင်ငံခြားသားတွေကမြန်မာနိုင်ငံကိုအစောဆုံးရောက်ရှိလာပြီးခြွေတကုံစီတီတို့အကြောင်းအူးဆုံးရေးသားပတ်တန်းတင်နိုင်ခဲ့သူကတော့အီတလီဗင်နစ်မြို့သားဘာလ်ဘီဖြစ်ပါတယ်။ခရစ်နှစ်
ปกูมาให้ยะขยี้ตั้วยะตอตะกงพยาจีอะจองหมัดตั้นมาเนาะปกูธารุพยาผู้ตั้วยะဖြစ်တော့ตะกงหุขอดิพยาจีดิอั้นอ้อละอ๋องจีมาดิอะแท้มาอ้อกฉิที่ชุยฉะทาดิเจนุอะเทียนอาภิญกบ้าบอတွင်ရှိရှိသည်မြနေရာဒေသများအနေအလှပဆုံးဖြစ်သည်၎င်းသည်လီမြင့်မားသည် ကတဲ့ဖြင့်ရေးဖွဲ့ခဲ့ပါတယ်1995ခုနှစ်မှာတော့အင်္ဂလိပ်တန်မိုက်ကယ်ဆိုင်းစ်တို့ဟီရမ်ကော့စ်တို့ရောက်ခဲ့ကြတယ်ဒီနောက်ပိုင်းမှာတော့နိုင်ငံသားတွေအရှူအရှူရောက်လာကြသမျှနိုင်ငံအကြီးအကဲတွေစာရေးဆရာအမှုပညာရှင်တွေကမ္ဘာလှည့်ခရီးပြည်တွေစုံလို့ပါပဲ နောက်ဖက်အာယုံကတစောင်းရဲ့မြောက်ဖက်နားလေးကဇီရီတော်ချီရင်မှာကြာသာပြီးကြိုတန်ရှိတယ်ဇီရီတော်ပထမဖြစ်စရာကိုမော့ကြည့်မရင်တောင်းတရင်တနေရာမှာတော့ဥက္ကလာပမင်းကြီးရုပ်ထုကိုတွေ့ရမယ်တကြားမင်းနဲ့မဲလမှုရဲ့သားတော်တဖုတ်တန်းနဲ့ဗလိကာတို့ပြီးရင်ဖြေတကုံးဇီရီတော်ကြီးရဲ့မူလဒါယကံမှုအထွတ်မြတ်တင်ထားတာဖြစ်နေစရာရှိတယ် ပါလင်းပြီးခဲ့တည်လေဒုထပြန်တန်းရတယ်တနင်္ဂနွေဥပုလို့နေကြီးရဲ့ကြီးတိုင်းဖြေတကုံရင်မြအာယုံတစောင်း၄ခုကဆင်းတုတော်၄စုကိုညနာတော်တက်တပူရေချမ်းဆွန်ကွန်ပန်းစီမီအခုလို့ကတ်ခဲ့တာ၅၈နှစ်တိုင်ခဲ့ပြီကျေနဲ့၄နာရီမှာအရှိဘဲအာယုံကန်တစောင်းတွင်းကကကုတန်ဆင်းတုတော်ကစလို့ အယုံကန်တကောင်းမှာ1840ခုနှစ်မှာစတင်ဆောက်လုပ်ခဲ့ပြီးနောက်1960ကျ1900ပြည့်မှာပဇွန်တော်အရက်ကဦးအောင်ကြီးဒေါ်စောညွန့်တို့ကထပ်မံပြုပြင်ခဲ့တယ်1931ခုနှစ်မီးကြီးကြောင့်မန္တလေးဆရာခင်ရဲ့လက်ရာမြောက်
Yamaza Yolomia Bade, Babuleari, Jesse Somagayari. A Guma Udazanga, Midi Kabima, Yan Lady South Keraba. Now Pesanganji, Jab Bebia Donare, Engle Leteka. Yaron de Yizi Zidu Zidari, the name Nabiazi, Mamma, Gaukan, Suzambi, Salu, Ludangayara. Pidu Bida, Amya Kamu. Subound Dana, Piayo, the Zangima, Shuyan, the Winwin, Dilo Nidi, Kana, Dene, Lade. Tinagani, Piribon, Zirigo, Lamp, whom you are yay. Kinde, Tape, means Hanny, Yale. ยิมยินดีนากะนี่อนาคตเมี่ยวขะตุกโกหล่ำเหมี่ยวจีนเสียะตะซ้องเป็ดตะอาลีอนูเมี่ยวโกตุยามินสิงคูมิงก้าวหมู่มหากานะคะลองนี้ท่าเดเสียะอุกขุงหาจีนยั่วหลอกเนี่ยเลยตะท้องคนเนี่ยคนเซ็ดชิคุนิกะต้งลุกแค่บีเจตันเยนะ 将我们贴家多路，偏比谁有家比没嘞，没奥秘么？你妈的个，偏谁有路也行，无论你阿妈偏嘞，他会也说么个？英利多个都包住路，你妈你那代，没伊么转来呢？我老呢，对他妈那个阿东比，开开开开，谁有给家嘞？ ကောင်းတော်ပေါ်မှာအမွေခိုးပါမှာတပါးဖြစ်တဲ့ရှင်စောဘူးဖျားကိုတွေ့ရမယ်ဒီမှာမိမသားတွေများတယ်ကြာနေအောင်လို့ဆောင်းနေမြောက်တယ်ဆူတောင်းပြတယ်ဒီမှာဆူတောင်းတိချံပြူတရားဘာဝနာပွားများနေကြတယ်လောကပါလာမေတော်ကြီးဆိုတဲ့ဘလူယောက်ကြီးမြောက်ဘက်ကိုမျက်နှာမူလို့တွေ့ရတယ်ရှင်စောဘူးဘုရင်မကြီးကောင်းမှုဒီအဆွေငုံငုံနဲ့ကြောက်ဘလူမကြီးရဲ့ညာလက်ထဲမှာ ဒီမုံကြီးကိုဂိုင်းထားလိုက်တယ်ယမင်တော်ရဲ့အရှိမြောက်တော်တိုင်းကြီးနာနောင်တော်ကြီးစီရီနဲ့ကပ်ရက်မှာသမေစီရီကျောက်စာယုံရှိပါတယ်သမေစီရီမင်းကပါဠိမွန်မြန်မာသုံးဘာသာနဲ့ခရစ်နှစ် 2015ခန့်ထဲဒီမှာလေအပေါ်ရအောက်ထပ်အခန်းငန်းမှာဗုဒ္ဓဝင်ဆရာပြခွင့်ပြွက်တွေဆုံးလို့ပဲနိုင်ငံကျော်ပကြီးဆရာကြီးများရဲ့နိုင်ငံပြည့်ဗုဒ္ဓဝင်ပကြီးကားကြီးတွေကိုလည်းကြည့်ရှုရတယ်ခွေးကုန်းစီတော်ပြလိုက်ကတော့ရင်းမြစ်တော်နဲ့တရားထိုးဆက်ဆက်ထားလို့အပေါ်ရကိုဥစွာရောက်ပြီးမှအောက်ထပ်ကိုဆင်းပြီးလေ့လာနိုင်တယ်အောက်ထပ်မှာစာကြီးကန် ပေးစားဖက်ခန်းနေလေးအေးစက်နဲ့အကြနာရှိပါတယ်ရှီဟောင်းလက်ရာစီးနီတော်အမျိုးမျိုးအရွယ်အစားစားအများအပြားစုဆောင်ထားတာကိုလည်းပြုမြင်ရတယ်မြစီမအိန္ဒိယလက်ရာတွေလည်းစုံနေစင်စွဲပပုလက်စွမ်းပြလက်ရာတွေကိုလည်းပိုနာဒီနာမှိုင်းနေတဲ့မှာ
Alu kalau leh sudah ni dah mau, sih so di dari pesum ni apa lama, piara di dekup cima nyolin ya le. Tuisi kaya tepekan, bawa eli piara pekan ni, sudego bumi ya la, demiu tabe kini bu kau mari. Tuisi kaya ibu ni tak ni dah mau, sudego ye wuwu wawa, sih ni emia saya. Tuisi kaya, ni mata tari tepuai wen tari ka, tuisi sijo gaya kan ne. Jika ibu mah tuiri cina ni kelima lah, nausono, aku lo piaya ini jadi emia cemil yang apa? Sini ni nyai, di sekarang sudah sini mihi ni lor eh. ที่เราสูดดองพี่เมียวเมย์ส่วนเจ้าดองยี่ปอบาทำมาหูลีบาสูดดองที่ทางใดแต่เทมาที่ตาตัวโยอะคือตู้บาร์ดสูดดองนี่บาร์เลยโดยอาศัยแต่ลงตัวอะไรพี่บาร์สิลูกคุณยี่สูดดองพี่บาร์เลย เราดูเวลาเย็น Maya senyum ramya si ma, negaraku pepat hari ciroya gu kudu ya me. Memu seroya ga ciroya ne tadu tulu tara. ที่เราสามารถต้องจะวัวเต้นที่สิ่งเดียวที่รู้ว่าที่มีน้องจุ๊มาที่จะวัวเต้นวัวเต้นนี่นี่แหละเต้นเพื่อที่ตุ๊ดสาวเนี่ยตุ๊ดที่สิบาร์เองวัวเต้นนี่ก็ที่รู้ที่เจ้าเล่ตั้งชื่อลูกกับมูปิจาระพงศุสัลลูกขึ้นมีสติดีสาธุโอมันเว้าบุคนคนจะวิ่งวัวสับปิโลยาร์เองจงจิตเต้ามูตราสิสอโฮฮาโอเซนพงศ์เซไทยเมียนี่เอง Oh, yang aku sumia lagi, kena kabe. Nenek cincin si gaya dana, kulo mudaan ini jua cahni bi. Pula elai, cawlai, solai, mudaan ini dana jama. Nipang ya chi, mudaan ini dana ini ga anu binya leya zaju di. Papiya mana atasi jama bagri canda dua si zibo, taman sudah mibiane. Mudaan cahla ini, jimino pumu tanjin dua lado, mami. มวยว่าปีศาจสิ่งที่หุ่นสูบีช่วยได้ช่วยตัวบุ๋มผู้มีจินยูยานี่แต่งงานยังได้กันหรอมวยว่าได้เลยยาวจ้าเลยโม่เรียกทีมอบีมีผู้จัดดูกับผู้จัดลูกยังเป็นอาวุธสังเวยชนะกันสังเวยมาซานอรินสิเดช่วยกงสิ่งที่สัตว์ที่เรื่องอ่ะ สานอริโกเสียจอดเป็นพิเดลูอาเซียนเซ็ปมาตากันจ้าเลยปูรุงอาสูตัวเนี่ยมาเย่เดจ้าสิลูมีเอเดจ้าเนี่ยสั่นนี่เลยลงจูซาจ้าเลยปัสสาวะช่วยสิลูตะคุกุกูช้าจีปลงไล่นั่นจ้าเลยน้องน้อตัวงูงูบีอุปยัดตัดเจเลยอาเคียงข้าตั้งในนิวเลกาทารีชาปนาได้กูเลยเยาเด ไม่อยากบอกตัวเลยผู้เอาเงินสวยผิวบีโอ้ไม่กับเยาว์วันนี้ไม่มีใครในที่นี้มาการนั้นจะทำเชียร์วันตัวเองเช่นเอซากอนาจะทำงูยาวเจ้เสียงเมียลงเดเพ่ความเมียลงเดเพ่พี่เด็กเช่นเอซากอนาเอกี้อยากจะกูเนี่ยประกันเข้มมาช่วยมูมวยมูวาดีเกลี ที่ดูดีกูสามารถเกลี่ยลูกสาบิทำไมสู้ยูรีชิเกบาร์เลยเช่นเอซากอนายกบ้ามุเนี่ยลมยาตะเพนเนี่ยตะเพนยูเอจิมันดูเอาทุลุกพาวา
nào nói gì gì đấy, đông bắc đông nam mà, bắc có gì lo gì thua thà đấy, gì thua gì đấy, lão cả ba la ba mươi chín nhà cao hủ đấy, sao lại thua thà đấy đấy. Ayawri Minkangmu, Maha Titanta, Ganda Kalangyi, Yama Lijin Beta, Natang Chao Chang, Tanjin Apin, Lizen Natan Shibi, Atechi Myama, Manu Diha Yodi, Totari, Tujajega, Adwembe Boma, Onswe Taragu, Mwira in Similine, Winyao Uzo Dajada Babe. ที่เราพยายามจะสูญเนี่ยได้เลยสิริโดจีเอชิโรยินอุปยัตตาสิริดีเอชิมายันหาอมุยาใจใหญ่มิโอซุนนายุกีขยูเดินไกลลุหมกนี่เจปราบัยเตเพ่กังกูเตเพ่กังท้าลุนาระวากาโรปราบัยมาตีนเย่นี่เลยที่มาคุยยี่บ้าบ่ตีนยี่ขันยามเอลุแต่อู้เดลีมาไม่ชีรามุตุยเย่นี่ละกังมูสิยงเวนช่วยปราบัยบ้าเวเขียมเอง นาดาระวากาโรท้าท้าวนีดาเล่มหกบุตะคุกุอดีเบเน่ทุลุกเคราโรเจจาเร่โลกามาตีลาจาวดูปะจากะพยาเลกะกายากายารีดิลุลูซารีจาวตุกุดูกะลีโทเยบุจูซานีดามยาลาอาชีเบจาวนันฮาบะฮันจาโรยาลันเน่อาชีเอนาวเตเร่ตันนีบาเร่ดีจาวนันมาตองเบจาวนันเดเซไซมยา ยองกูมียาส่งลิมยาบยาเร่ในบ้านกูมียาดามะกะจีเร่ตันเร่ดากุญญะกัดจีเชิงเวนดูกาซะเลดมายาดมาดูนวัชูนพาจูมองกุญญะดีเร่สาวนันลีด้วยเน่ที่อาชีพเป็นสาวนันเย่ค้าเลกันเน่การละมาตะคุเพียตัวเร่ยิมีโนโบปียนเตะเขจารีอาชีพเป็นอายุงานเดสาวเน่มาเวนดีเว่ สิริโรจิโกมอผู้ยินและยาเย่เสร็จเช้าตาสุบันพยาเนี่ยเนี่ยเช่นใจเล่ามาเชื่อมากเว้ยยาสวาพยาและยูโรยีจ้าพยาสิริมีอาชีพเลยเชื่อมากเว้ยยาสวาพยาเลยเช่นเลี้ยเนี่ยเบดูกเวกว่าจิมเลยชิดดูเจียงกุยกุยอะไรดูข้ากูชิดดูเรียเวตีเลยสุดาวนี่เลยคลีมาลีนี่เนี่ยผ้าเนี่ยเมาเนี่ยว้าเนี่ยสุยเนี่ยมิวเนี่ย อู่อ่องเมอ่องอยู่มีจ้าก้องยาบาดีเลี้ยงรอยีจ้าพยาเย่เลี้ยงเลี้ยงอยู่ยามาที่จะคลีตัวเล็กคู่นี่ละเสียใจจีนจ้าตัววิลาท่านตัวเล็กคู่ละละดีลูดีโบเน่เวียนเอาผู้มีจ้าดีดีนี่จะมีอาบยาละละสังจีนตัวยามี ชีวิตอายุงานเดียวนี้ก็ปั้นเองก็น้ำมาหรอกช่วยที่จีนเสียงกูซีรีมีอาจามาตุยอาไหนเนี่ยชันทีลูกเข้าไปเลยอันนี้เด่นเลยครับป้าทุกอย่างเลยอะคุณผู้มีเงินอะไรน้องน้อยซีรีทำไมสูดีมีเงินกว่าไปอะไร เราไม่ได้ยินตาโร่น้องโรจิมีนกำมือเด็กแต่ชัวร์เลยฟิวโมมิลูคอร์เร่ตายาวริมีนน้องโร่ไปดูพี่อาเลเทกำมือแต่ชัวร์เฟรดิบงเซริโดมาตีสักเพียงปงซานยูเดซีโร่พิชินูจาวายินลูแต่ดอจิลูน้องโรจิเดลีแต่พูดแต่เนี่ยบริการยินน้องโร่ยูซาวนาร์เร่ซานอชิสุโกที่กงโนโบ
chỉ nay mà siêu soa cái ngô xí cái đấy, nó siêu công xí thì tao mà phải nhà đấy. Xí bây giờ na, chỉ cho vô tiền này cái gì mà, tao mới xí đi mình có một phía gù, phụ mình cha nhà mình. Xí đi bông lô, chuẩn tiền này tiền chỉ đó mà, xí chơi thà để cho người giang sông ha, tao phải phải nguyên lệ tao bán đi. Jimmy nói với má khi sao bố công nhận luôn, chế biểu thị được luôn. Jimmy, chúng mình sẽ đi mình này bắt được đấy, bắt được ông chỉ bảo đấy. Tí đang phi này luôn, lúc này ngắm thì già bảo. Jimmy, các biểu với ông muốn này, chỉ có số đông người nhà là tuỳ à bảo đấy. Chúng mình sẽ đi mình ha, cháu sao ý thua được luôn, xin cô mình khao lòng đấy, con đang phô lý đấy, khao lòng như được luôn ngủ đấy, lúc này bảo đấy. Anh lấy đồ tết sang qua đâu ngà? Cô mi số mà cha gây ra, bị lú mà biến sẽ lú mình nhà rồi bố nè. Trong cô nhà lì cô nè cả, anh lấy bút giấy xia kê lì giấy xoay gây đấy, xia gây được sao nè, cô gây được sao, nãy xin chị ba. Chị sao nà mô ưu à? Phú khê mô ưu à? Chị, chị bè mô nè à khu. Bông nó gồm nhóc phải tuy gì cả lâu cả phụ mẹ bố. Giang hôm nhịt viên à, chế nẻ khu. Đến chỗ là gì? Khi mình nói mà phía bù đi ở đó xí gà đấy. Xí mì bù dọa đù mình lì đi. Tụi rô miền nà xí mì yông lì hạ bì bà nà yà chô mô nì lại chả ra. Tụi rô yà miền nà hạ lạ lì đi nguyên bà linh lì lì. Thank you.
Rin chú lá bì, lá yào mì yào ọc mà, phí đi gông dì rô dì, tà huyên huyên tì xin xì, thôn thịnh tàu quà lù. Rin chú lá bì nhạc nhìn nhìn đô mà, phí áo vù đi chạy kì đô xì gà nì yè. Thì nhạc nì lá phí áo mà, phô bì lù xì gà nì đào gù tùy áo. Tà sù bàn phí áo xì mà, tà chín xì lù, chá nà phùy ả lè lè bìu. Vì đó, khi mô nè gà khá lê gô chì bài thà rè, nà chì lè chà mà, chà bè ngô thô lô tà sù chùy nì vì lì. Mà yêu nghĩ ta lộ tâm mưu lưu nhạc lý. Chuyện được ông dì đi rồi dì gụ phía xin tết đồ thiên xa xin đi rồi. มหาเทศกิจเตยตงกุตะบองลาภิบรุหุนี่ดีเยตัจฉิมาสะติงตีแก่เดลุดีรีโดตมัยสุชิบาเดบงเรเนปองณท่องงายาโจมาเตเซงะยันโดลีเซลีดองชอกเซชอกปีชิเกปีดายะกะอัสเซตุตูมิ่นปิ่วเปลี่ยนตีท้าเกลุอะกุโดพนัดโดกะเซมูโดอธิยันโดตองยันนะเซชอกปีพนัดโดปะเลปีตะท่องลีอะนะเซ chú xa nè, dì đi yàn ốc bẹt đất dì đi nhá yè, tên đề tạp bè bù, phú miền nhá rè, đai mà. Rao mong là dàn xe lì yè, nhà nè ngã nà yì gà nè nhà xe nà yì thị, mà tố tiền ngã yè bèng vệ gù. Vì mẹ nó ao nhì mà, chìm bà giả đi. Đi dên nè đi dên, á giả mặt thân, á chết anh nè, chìm bèng yè giả, gà giả khôn giả, tàn giả đi thú giả nè. Yè bì tên nhà lô, á chú xe nè, chú, bàn lạ đi chè mô, á giả á lạ nà nì rè mì xì.
nên lý này mà chưa bù ai dùng ăn được không ạ? Sao? Các cụ đàn phi áo của tiếng Anh sẽ cả. Y lấy ai vậy? Tạm biệt con nè cụ. Nào khỏe cả tập pha. Nào khỏe cô ra mà. Phi áo lý gì của mình đối tiếng Anh sẽ cả gì đó. Thế biết gì mà lấy ai vậy? Lấy lấy đi. Bởi vì anh nhớ xin xin lưu đồ. Mà đối tiếng Anh sẽ cả giá bà đấy. ตวาดบุสุตองบิปรมยาเมษินพะยาอฉิเบกองเกมานีลุนีนีเมียบิชวยตะกงเสรีดอจีโกนะเนตไดวุมะเปะปูโซนีจะไดซะติงปูโซนีเดนีลุนีดีอะแทปิเสียตวัยหาเกโกปี 40ကမုတ်၄ဘက်ကမုတ်ဦးစီတွေဖြစ်တယ်ဒီပစ္စယချေတော်ရင်ပတ်လည်မှာဘုရားဘုဟာအေးအေးချမ်းချမ်းလက်ပတ်ဖူးမြော်နိုင်ပြီးအရာရှိမျက်နှာဝန်းကျင်အဝေးရှုခင်းတွေကိုလည်းမျော်ကြည့်လို့ရတယ်အထက်ပစ္စယဘောလက်ရာရဲ့လက်ပတ်ဖူးမြော်ပြင်ယူတဲ့အခါခိုးတောင်ချွန်းတော်ကြီးတွေကိုကြည့်ရင်ရှောက်သွားပါအေးယာမဆိုင်လုံးကြီးတွေထောင်လိုက် အလေးလိုက်အလေးလိုက်ရွှေပင်လေကြီးထဲမှာကျုံနောက်ကျုံငယ်အံ့ဘွယ်ဆန်းကျဲကြက်သိန်းဖျားငနယ်ထသွားတဲ့မြင်ကွေးမျိုးကြုံဘူးလိမ့်မယ်ခိုးတောင်ချွန်းတော်ကြီးကိုကျုံးစီဇေဒီတော်ကြီးရဲ့လေးဘက်မှာအညီအမျှချိုးစစ်ထားဖို့ဟာတက်ကူကိုခောက်ချိုးပုံသွင်းထားသလားအောင်းမရအောင်တိုင်တိုင်နဲ့ဒိတုကအတတ်မျိုးပဲ ရောက်တဲ့ဇောင်းသားထိတ်လောက်ကနေခြေတကုံစီရီတော်ကြီးကိုဖူးမြင်ရတာကြီးညိုကြီးနူးစရာကောင်းတယ်လို့ဒီပစ္စယဘောကအဲ့ဒီကိုမျှော်ကြည့်ပြန်တော့လှပတဲ့ရှုခင်းကိုမြင်ခွင့်ကြုံရတယ်ဒီကငေးကြည့်ရင်ရေမင်းတော်ပပလေကအာယုန်ကန်တဇောင်းကြီးဖရာတဇောင်းကြီးဇီဒီလုံးကြီးတကွန်တိုင်းကြီးနောင်တော်ကြီးဇီဒီကိုလည်းဖူးမြင်ရတယ် ဖေဒဂုံဇေဒီတော်ကြီးကိုဗုဒ္ဓဖျားရှင်တက်တော်ထင်ရှားရှိစဉ်ကတည်းကတီထားပူဇော်ခဲ့တာလို့ဆိုရှိခဲ့တယ်အခုဖူးမြင်နေရတဲ့ဇေဒီတော်ကြီးရဲ့ညံတော်နဲ့အရွယ်ပမာဏတိုင်အောင်ခက်အဆက်ဆက်အကျဉ်းကြီးလှူဒန်းပြုပြင်တိဆောက်ခဲ့ရတာပါအင်္ဂလိပ်မြန်မာပထမစစ်ပွဲတုန်းကအတွင်းပိုင်းကိုဥမင်တူးကြည့်တဲ့အခါဇေဒီခုနှစ်ထပ်တွေ့ရတယ်လို့အင်္ဂလိပ်မှတ်တမ်းတစ်စောင်ကဆိုတ
Từ chiến bí từ chiến ngô ngô tê ghê ra thiên xa đề. Dì đi đồ dì áo chì bái ngô lý đoàn chà chà mà phía xì bê lý đoàn nè xe vốn bầu nụ khu biao nè nè yà mà. Tô nô tên đề tạp bè áo khu nán chô rì chô bì phía bê thà bù bí tù gà tạp bè nhà hà. À sông sông bí bí sông tòa rè phản lý mù gà lạ đô trên nát đuôi quên cú tòa rè lụ tàu tên xa lâu bà rè. ဒီတော်ကြီးကိုရွှေချဖို့ရွှေပြားတွေကိုရောင်းတော့ဖွင့်ဖို့နဲ့တခြားပြုပြင်စရာများရှိခဲ့ရင်ညှမ်းဆင်ရပါတယ်ဒီတော်ကြီးရဲ့အထုထဲချုံငုံမိဖို့လှချပြီးကြပါတယ်ဝါဖျားအုံဆန်ဂျိုးဘူးတွေ
tính chỉ bị công gia bà đi. Chuyện đó cũng được bằng bùi rồi mi, suy cha bì bì, giàu nó phun bì bì, tiền gốc từ ra cũng nó bò mà, suy đào như vun vun thèn đi, thèn đi, tát đi lu, ní ba bì. À cũng phun miếng này để xây mướn rồi, giàu như anh lu lên, khó giả đấy. Xây mướn rồi sau đấy ở đây, xây suy cháu miếng nhà gu, anh ông phu chịu bì, ở đây để phe ông xì chết thà đấy, bờ đây lấy ya. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Hãy subscribe cho kênh chết đấy thâu bù bê tha đồ lụm phu tha lông quen bê phiêu nị đà phu miya bà chấm mâu chuyện chân là nô bù chú sa bê bê chân à la bát tên này ao chết viên tha vả đi เด็กคุยกับเส้นเดียวเขาเยี่ยมยาเขาเยี่ยมยาเอามาเขาลองยีปั้นสวยในเจนเดียร์ลาบาร์เลยเยี่ยมาบูดาบาร์ได้ยงจีกูเวมูเลกูเอ็นดี้อาตีโฮอนุบิญญาเลียปิดดูกาปิญญามยาหุยเอาลาเร่สวีเมเล่คู่ไปอนุบิญญาสวานีโดว่าอุดงจงเลยอยู่ในดาจีบาปิดออกมาจะบาร์ได้ทุจริตสันติเดอนุบิญญาสวานีเลกูพอทูมีเอเมทีเชกู biến thế bây giờ sẽ bây giờ nhìn chim bao mâu khát được uga thâu khả nhĩ ta bù đấy à khu phú miền này là nhà nó chỉ có u sáu bì mỗi mà đi sau khe đồ đồ ha anh ta ở đây mới bận nhà chân này khi nào ngô sáu bì để công chim mà để à bà vợ na bà mía nhìn nhìn chân nhà này luôn đấy bây giờ mà xin sáu bù đồ khi trả đấy Thank you.
ညီမနှစ်ဆန်းတည့်ရက်နေ့ယင်းမင်းတော်မှာပီးတက်ဒီခရိုင်းနဲ့ပူမှုများပြနေကြတော့ကဘာဘောကတခြားဘာသာဝင်လူမျိုးများလိုပဲနှစ်ဦးပြောင်းကိုအလေးအမြတ်ထားကြလို့နှစ်တည်းမှာအကောင်းဆုံးအနေနဲ့ကျုံရဆုံရအောင်ဆူတောင်းကြဖို့ဒီလိုစိတ်နှူးညွတ်မှုတွေကြောင့်ဖိလစ်ပုံစီတော်ရင်းကိုဦးခိုက်ရောက်လာခဲ့ကြတာပါ ဖိလစ်ပုံစီတော်ကြီးဟာမြမပြည်မှာရှေးဥတုံးတည်ထားတဲ့ဇေဒီဖြစ်ပြီးကမ္ဘာမှာညံတော်အမြင့်ဆုံးတဆူသီးသောဇေဒီဖြစ်တဲ့အကြောင်းဂီနီခေါ်တဲ့ကမ္ဘာမှတ်တမ်းမှာထည့်သွင်းထားပါတယ်ဘုဒ္ဓလောကီသမုတ်ပန်တော်ဟိတရယတပ္ပပါဏိနံခယုနာရှင်မြတ်စွာဘုရားဟာမိမိအကျိုးမငယ်ပဲလောကတ္တစရိယလို့ဆိုအပ်တဲ့လောကတာအားလုံးရဲ့အကျိုးငါ ဆင်းရဲပင်ပန်းကြီးစွာလေးတင်ချင်းနဲ့ကမ္ဘာတသိန်းကာလပတ်လုံးပါရမီဖြည့်စည်းတော်မူခဲ့တယ်။မဟာကရုဏာရှင်မြတ်စွာဘုရားကိုယ်တော်တိုင်ပေးသနာတော်မူခဲ့တဲ့ဆန်တော်ရှစ်စုကိန်းဝေရွှေတဂုံစီတီတော်ကြီးကိုရှေးကပ်ပြုမြော်ရဒုတိုင်းဟာဖျားရှင်ကိုယ်တော်တိုင်သက်တော်ထင်ရှားရှိစဉ်တုန်းကဟောပြောဆုံးမနတ်ညုံပြခြင်းကိုနာယူရတယ်လို့လူလောကအကျိုးစီးပွားတို့ကိုဆောင်ရွက်ရမှာဖျားရှင်အလိုတော်
ကဘာလောကတာအားလုံးရဲ့အကျိုးကိုရှေးရှုဆောင်ရွက်ကြတဲ့အခါအပမဒိနသမ္မာဒိဋ္ဌမမေ့မလျော့သောသတိတရားနဲ့ပြည့်စုံကြ။ဘုရားရှင်မိမ့်မှလေးရှိတဲ့နှုတ်ကပတော်ကိုနှလုံးသွင်းကြပါဗျာ။ဗုဒ္ဓဝါဒဟာဖီလိုဆိုဖီဒသနာလား။ကိုယ်ွယ်စရာတသက်ဘာသာတရားလား။အမြင်နာမကအရင်မကြီးဓမ္မစစ်သားလေးရဲ့အဓိကနင်းစီလို့အမြင်ပေးမထားတော့လည်းပဲ နေစီပန်းဟာမွေးမှာပါပဲမြေတတရားရဲ့အကျိုးအာနိသင်ဒီယုနာရှင်တို့ရဲ့ရင်ခွေနီနာလက်ဖျားကနေငှက်ကလေးတွေပြန်ထွက်သွားတယ်လို့လက်မှုအရတာနင်းတက်တခါလို့ငါဆဲကတို့လို့ငယ်စင်တုန်းကလောဘတက်ကရရနဲ့ဆူတောင်းခဲ့တာပြန်ပြီးအမှတ်ရပြီတဲ့တကယ်တော့ကောင်းတဲ့အကျမ်းစီကောင်းတဲ့အပြုအမူကောင်းတဲ့စကား သူတော်ကောင်းကျိုးကိုရကြပါပဲမဟုတ်လားစီရောကြီးရဲ့ငင်းညာနဲ့အရေးအဝါသားအောက်မှာခြေစီတန်းမောင်းတန်းဖြူသေးမှုတ်တန်းမေတ္တာပို့တန်းကဆက်လေးပစ္စည်းရပ်တန်းတွေဝင်းစီလို့နေ့စဉ်မပြည့်ကျင်းပါတဲ့ဘုအသင်းများနဲ့ကောင်းမှုရှင်များရဲ့ဘေးမဲ့ငါလှုပ်ပွဲလေဖီရဂုံစီရောကြီးရဲ့အရေး အမြဲအစဉ်ချင်ဟန့်နေတဲ့သွေးစည်းကံနဲ့ငါးတွေတွန်းချဘေးမဲ့ပြေးလိုက်ကြပြီလွတ်လပ်ပြောရွှင်အသက်ရှင်နေထိုင်ကြပြီတော့အဝေယာဟွန်တုအပြာပိစာဟွန်တုအနီကာဟွန်တုဒုက္ခိအထာနာပရိဟန်တုယံမရှိကြဂုံနီဖြစ်ကြပါစေဂုံသတိဗျာပါတော့ကကိညာဂုံနီဖြစ်ကြပါစေဂုံသတိ ကိုယ်နဲ့ဖြစ်သောဆင်းရဲခြင်းကင်းကြဂုံကြီးဖြစ်ကြပါစေတည်းကိုစိတ်နဲ့ဖျားချမ်းသာခြင်းရှိဂုံကြီးဖြစ်၍မိမိကိုယ်ကိုရွတ်ဆောင်နိုင်ကြပါစေဂုံတည်းနှစ်စန်းတည်းရဲ့ညညရင်းမြေတော်အလှအရန်စီဒီဥပြတ်တတ်တည်းစုလေးမွန်းချွန်တစုံပြတ်တတ်တည်းချမ်းမှာလူသက်လူငွေကိုခဏလေးမေ့လျော့ထားမယ်ဆိုအဲ့ဒီကာလမှာအရှင်လက်လက်နတ်ပြည်ရောက်သွားသလိုကြည်နူးခန်းစားရမှုထူတယ် ညနေသလာရီပေါ်စီမီရောင်ရှင်ဟတ်ထားတော့ဘိုးလို့လှပဝင်းနဲ့နေတဲ့ရင်းမျိုးလေးတွေကောင်းမှုကုသိုလ်စိတ်ဝင်စားပွားများနေလိုက်ကြတာတူညီလို့သူတို့အားလုံးပန်းငင်းတခင်းတွေကပန်းဝင်မျက်နှာတွေလိုလှပနေကြပြီတရားရှင်တတ်တော်ထင်ရှားရှိစဉ်ကလေးကစတင်တီထားကူးခဲ့တဲ့ပေကုံစီတော်ကြီးကိုနှစ်ပေါင်း 1950年来，石窟古作家的阿金毛，阿南马的家，娘来办的。红楼阿南达，甘楼阿南达，年楼阿南达，都偏。在家我拉面目偏偏久面，这古楼阿南达都偏，别从那么多。红楼古巴神，也不大神多个，偏阿这边罗嘛，来送母月，石窟金牛，古作阿办的。